sometime. Gotta stand up and fight sometime. American Piranha Marketing Solution ဗုဒ္ဓဘာသာဝင်ရလူနေစုဖြစ်တယ်နောက်တစ်ခုကဗုဒ္ဓဘာသာနဲ့တခြားဘာသာတွေနဲ့နှိုင်းယှဉ်လို့ရှင်တဲ့ဒီပရဟိတလုပ်တဲ့နေရာမှာဥမာခရစ်ယာန်တို့ကလို့ဆိုလို့ရှင်မစ်ရှင်နရီတွေနဲ့ဒီနိုင်ငံတော်မှာသွားပြီးတော့သာသနာပြုတဲ့တစ်ချိန်ထဲမှာဟိုလူမှုဒီကုညီဆောက်ရှောက်ရေးတွေအင်မတန်လုပ်ကြရတယ်လေနော်ဆိုတော့ဗုဒ္ဓဘာသာမှာကျတော့ဒီလောက်မလုပ်ဘူးဆိုတာမျိုးနဲ့လူကြီးအတိများကြတယ်ဒါပေမဲ့အခုစစ်ကြီးနဲ့ကြည့်မယ်ဆိုလို့ရှင်တော့ဒါကတန့်ကျင်ပတ်လို့ဖြစ်နေတယ်စစ်ကြီးကတော့ဒါသာသနာပြန့်ပွားအောင်လုပ်ရင်းနဲ့ကြိုင်ထဲမှာလည်းပရဟိတတွေအများကြီးလုပ်သွားတယ်နိုင်ငံကမှာစေယုံနေရှိရဲစေကန်းနေရှိရဲဆိုတာဆလို့ပေါ့နော်ဆိုတော့ဒီဗုဒ္ဓဘာသာနဲ့ဒီပရဟိတဒီအများအကျိုးပေါ့နော်ဒီလူသားအကျိုးပြုပြီးဒီဆောင်ရွက်တဲ့ဟာကဘယ်လောက်ထိကြကြပြတ်ပြတ်ရှိနေလဲဘယ်လိုနားလည်ထားလဲရှင်အဲ့ဒါရောဆိုရင်ဒီ US ကနေပြီးတော့ non profit organization ပေါ့နော်တခြားပရဟိတလုပ်တဲ့ organization တွေနဲ့သွားလိုက်တဲ့အခါမှာအဲလူတွေများတော့ဖြစ်တည်တာကနေပြီးတော့ဒီစစ်ကြီးကိုလို့အဲ agent version of red cross လို့ပြောကြတယ်အဲ red cross ရဲ့ဒီ asia ထဲမှာ agent လူမျိုးတွေထဲမှာနေပြီးတော့ red cross အတိုင်းပဲလို့ပဲပြောကြတယ်เนาะအဲ့ဒီအရင်အားလုံးကတည်ကြအထူးတစ်ဖြစ်အဲအများတိုင်းဘမ disaster ပဲဖြစ်ဖြစ်လေသူတို့ကအမြဲတမ်းကနေအရှိရနေပဲလုတ်ပေးနိုင်တယ်တချို့အစိုးရဆိုရင်အပေါ်ကနေပြီးတော့ဟိုသူတို့ကနေပြီးတော့အပေါ်ကနေပြီးတော့ပြောပြီးမှပဲနော်အောက်ကနေပြီးတော့ဆက်ပြီးတော့လုတ်လို့ရတယ်ဒီစစ်ကြီးကြတော့နေရာတိုင်းမှာနေပြီးတော့ရက်ကွက်တိုင်းမှာစစ်ကြီး member တွေကရှိပြီးသားဆိုတော့တခုခုဖြစ်တဲ့အချိန်ညာရင်အဲ့ local member ကနေပြီးတော့လေတို့ရနေပြောရနေပြောအဲ့အထိတ်ကနေပြော headquarters ကိုပေါ့ပြောပြတာပေါ့အဲ့ဒီမှာနေပြောဗမာဘာဖြစ်နေတယ်အဲ့ဒါဘလို့ကူညီရမလဲဆိုတော့အဲ့ဒါပြောရဲဆိုတော့အရန်ကူညီရလားအရန်တွေ့တာပဲကိုရက်ကွက်ကလူတွေကကိုကပို့ပြီးတော့တည်နေကြတာပေါ့လေဆဆောတော့ကပြောသွားတယ်မှာနိုင်ငံပေါင်း230လောက်ရှိတယ်လို့တော့ပြောသွားတယ်အဲ့ဒါအဲ့ဒီအဖွဲ့အဲ့ဒီနိုင်ငံဒီမှာဒီစုကြည့်ရဲ့အဖွဲ့ဝင်တွေရှိနေတာလားစုကြည့်နေနဲ့ကူညီပံ့ပိုးရေးလုပ်တဲ့နိုင်ငံပေါင်းက230လောက်ရှိတယ်လို့ပြောတာလားရှင်အဲ့ဒီစစ်ကြီးမှာကြာရင် over million member တွေရရှိနေရလေနိုင်ငံတိုင်းမှာလည်းအဲ့ဒီစစ်ကြီး member တွေရလည်းရှိနေကြပါတယ်ဆိုရင် US မှာဆိုရင်လည်းအဲ့ဒီ different state အတူတူ region နဲ့တွားကြရလေ state တွေမျိုးတော့ဖြစ်ရလဲအဲ့ဒီ volunteer တွေလည်းရှိရမြန်မာပြည်မှာဆိုရင်လည်းစစ်ကြီးအဖွဲ့တွေလည်းရှိပါတယ်အဲ့ဒီ NAKIP ဖြစ်လုံးကဆိုရင်လည်းအဲ့ချိန်လုံးကဆိုရင်စစ်ကြီးဆိုတာဘယ်သူမှမသိကြဘူးလေဆိုတော့လည်းနာမည်တော်ကလည်းတခါမှမကြောက်စစ်ကြီးဆိုတာရနေပြတချို့ကဆူရှိတဲ့တချို့ကစချီတဲ့အဲ့လိုအနာမည်အမျိုးမျိုးလေးပြတို့အတန်ထွက်မပြောပါဆိုတော့တယုတ်အတန်ထွက် compassion and release အတန်ထွက်မလို့လေဆိုတော့လေအဲ့ဒါနောက်ကျရင် member တွေကဘယ်လိုလို့ recruit ပြီးတော့နေရာတလောက်အများကြီးရှိတယ်လို့တချို့လူတွေကမေးကြပါတယ်ဆိုတော့ဘယ်လိုလဲဆိုတော့ဥပမာ for example စီ NAKI ဖြစ်တဲ့ချိန်ကျရင်မြန်မာပြည်မှာအရင်တုန်းကဆိုစချီ member တွေကမရှိကြအောင်လေဆိုတော့နောက် NAKI ဖြစ်တဲ့ချိန်ကျရင်ကိုညီကြလေဟိုတူမှာ Haiti ဖြစ်တာလို့ Africa မှာရှိတာလို့နောက်ဒီ US မှာစရောပဲလေဒီ US မှာစချင်းစလုံးကဆို LA မှာရှိတယ် Temple City မှာရှိတယ်အဲ့ဒီဟို Mrs. Chai ပေါ့သူဆိုရင်လည်းအင်္ဂလိပ်စကားလည်းဘာမှသိမပြောမတတ်ဘူးเนาะပြီးစကားရိုးရိုးလေးပဲသူကလေ US အခုလုံးမှာစခဲ့လဲဆိုဒီအိမ်တောင်ရှင်မလေးတယောက်ကလေးပဲစခဲ့တာပဲ It's very inspiring ပေါ့သူတို့ကြည့်ပြီးတော့လေကိုကနေပြီးတော့လေပို့ပြီးတော့အရန်အာသက်မိတာပေါ့ဟောကိုကဒီမှာစာဖတ်တဲ့လူဒီမှာနေပြီးတော့ကြောင်းတက်ပြီးတော့သူ့နဲ့စာလိုက်အများကြီးပုံငယ်တော့လေအော်သူတော်မအင်ထောင်ရှင်လေးကနေပြီးတော့မှသူစကားမတတ်တဲ့လူကနေပြီးတော့လူတွေအများကြီးကူညီနိုင်တယ်ဒီလိုမျိုးစထောင်နိုင်တယ်ဆိုရင်ကိုကလေကိုကအများကြီးကိုစူးစမ်းအောင်ပါပေါ့လောက်ရမယ်ဆိုတဲ့အဲ့ဒါကြီးကကိုကိုကိုအာသက်မိတာပေါ့ဒီအဲ့ဒီလို့မှာဆိုရင်အဲ့ story ကအများရှိရယ်လေလောပေးဟိုလောပေးတဲ့ဟို volunteer တွေကအများများတော့သူတို့ story ကြားတဲ့ခါမှာကိုကလည်းအသက်ပြီးတော့ကိုကလည်းဖုန်းလုံးမိတာပေါ့နော်အမျိုးသမီးတွေအတွက်တကယ်ကိုလေးစားတူယူအားကျစရာအဖွဲ့ကြီးလို့တော့ပြောရမယ်လို့ထင်ပါတယ်ဆိုတော့ဒါကဒီ DC မှာဆိုလို့ရှိရင်တော့မှနှစ်ဆင်နှစ်တိုင်းအခုဆိုရင်ကျွန်မတတိထားမိတာကဒီသမရအင်ဖြူတော်ကနေပြီးတော့ဦးဆောင်ကျင်းပတဲ့ဒီဗုဒ္ဓနေ့အခမ်းအနားလို့ဟာမျိုးဆိုလို့ရှိရင်လည်းရှုကြည့်ရနေပြီးတော့မှပါဝင်ပြီးတော့မှလုပ်နေတာ၄နှစ်လောက်ရှိပြီလို့ထင်တယ်ဒီနှစ်ဆိုလို့ရှိရင်ဒါဟိုငင်းကြဲလမ်းလျှောက်ပြီးတော့ပွဲလူမျိုးတော်မှပဲဗုဒ္ဓနေ့မှာလုပ်ခဲ့ကြရတယ်ဆိုတော့လေဒီလိုမျိုးအခွင့်အစီမျိုးကအခုစောစောပြောတဲ့ငင်းကြဲလမ်းလျှောက်တာလို့မျိုးပေါ့နော်ကဘာကြီးမှာအခုဆိုလို့ရှိရင်ဒါပြိပခိုင်လည်းအင်မတန်များပါတယ်လူတွေ
အဲ့ဟိုအပြစ်မရှိတဲ့ကလေးတွေအားလို့တည်ကျင်နေရတယ်အများကြီးပဲဒီလိုအခြေအနေမျိုးမှာဒုက္ခရောက်နေတဲ့သူတွေကိုကူညီပေးဖို့တော့ကဘာကြီးငြိမ်းချမ်းရေးတည်ဆောက်ဖို့အတွက်အခုလိုစွကြည့်လို့အဖွဲ့အစည်းမျိုးကဘယ်လောက်ထိအရေးကြီးတယ်လို့ထင်ပါတယ်ဒီအဖွဲ့အစည်းမျိုးအနေနဲ့ဘာတွေရောဆောင်ရွက်နေတာရှိလဲရှင်အဲ့ဒါလည်းပြောပြပါဦးโอเคရှင်အဲ့ဒီ US မှာနေပြီးတော့လေ local level ကဥစားကြရင်ကိုကနေပြီးတော့ council ရုံးကလူလေးနဲ့ဒီ city mayor လေးနဲ့လည်းလုပ်တယ်။နောက်ကိုကိုအချင်းချင်းကတခြား non profit တွေနဲ့လည်းလုပ်တယ်။ so national level ကြရင်ကြတော့ဥမာနေပြီးတော့အခုဆိုရင်လည်းနေရာတိုင်းမှာကြည့်တဲ့အခါမှာပတ်ဝန်းကျင်မှာအရန်ပူကြတယ်အေးတဲ့ချိန်နဲ့အရန်အေးတယ်အရင်တုန်းကဒါမျိုးတွေမရှိခဲ့ဘူးလေဘာလို့ဆိုတော့ climate change တွေကြောင့်လေအဲ့လိုမျိုးတွေဖြစ်ကြတယ်ဖြစ်ကြတဲ့အခါမှာနေပြီးတော့လူတွေကပြောအော်ဒါကိုကိစ္စမှမဟုတ်ဘူးပဲပေါ့ဟိုဒါအစိုးရကိစ္စပဲဒါကသူများကိစ္စပဲလို့တေချာပြန်ကြည့်တဲ့အခါမှာလူတိုင်းက responsible ကကိုကိုကို responsible ရှိကြရှိဖို့လိုတယ်လေအမိုက်တွေကတိတ်မပစ်ဖို့ air conditioning တွေအများကြီးမလိုတာအချိန်ညာမဖွင့်ဖို့အဲ့ဒီ small little thing ကနေပြောလိုတယ်ဆိုရင် organization ကြီးတွေအဲ့ဒီ fee မလိုပါလို့ကနေပြောတုတ်ပေးနိုင်ပေမဲ့လူတိုင်းကလည်းလိုတယ်အဲ့လာကိုပြန်ကြည့်တဲ့အခါမှာစကြည့်ရနေပြောအဲ့ဒီတတ်တလို့စားဖို့ကိုလည်းအားပေးကြတယ်ပြီးရင်တော့ပစ္စည်းတွေကိုလည်းရှောက်မဖြုံးဖို့ဆိုတော့လည်းအားပေးကြတယ်အဲ့ဒီဘက်မှာလည်းအဲ့ဒီဟိုအဲ့ဒီ United Nations အနေနဲ့ပေါင်းပြီးတော့အမြဲတမ်းတီထွင်လုပ်ကြတယ်လေပြီးနောက်နောက်ဆုံးကဘယ်လောက်ထိစကြည့်ရလုပ်တယ်ဆိုရင်အဲ့ဒီ recycle ဆိုလေ plastic ဘုံတွေဘူးတွေဆိုအများတိုင်းပစ်ကြတယ်လေအဲ့လာ factory ကနေပြီးတော့ Taiwan မှာနေပြီးတော့စောက်တည်ခဲ့တယ် blanket တွေရလဲအဝတ်အစားတွေအမျိုးဖနက်တွေကအစားအဲ့ recycle နဲ့ပြန်လုပ်ထားတဲ့ဖနက်တွေလေပြီးအဲ့ blanket တွေဆိုရင်လည်းအလူတွေကိုအဲ့လိုထောင်းနဲ့တောင်းနဲ့တိန်းနဲ့ချီပြီးတော့ပြန်ပြီးတော့အဲ့ plastic ကနေပြီးတော့မသုံးလို့မရတဲ့အမိုက်ကနေပြီးတော့ကောင်းလို့ရသုံးလို့ရတယ်အသုံးဝင်ပစ္စည်းနဲ့ now love ဆိုတာ you change like from trash to love ဆိုအဲ့လိုမျိုး change လာတဲ့ဥစ္စာလေးကနေပြီးတော့အစပြန်လုပ်ခဲ့တယ်။နောက်ပြီးတော့နောက်ဂဒေနေလည်းလုပ်ခဲ့တယ်။အဲ့လိုဒုက္ခရောက်နေတဲ့လူတွေအားလုံးကိုအဲ့ဂဒေနေကိုပြီးအဲ့ဂဒေကလည်းချိုးလိုက်တဲ့အခါမှာလက်သုံးနဲ့အိတ်လေးလိုမျိုးဆွဲထားလို့ရတယ်။ပြီးပြန်ဖြန့်လိုက်အခါမှာစပွဲတော့မထိုင်ကုန်။နောက်မျိုးဂဒေလို့ပြန်လုပ်လို့ရတယ်။အဲ့ဒီမှာကြာအဲ့ innovation ဘက်မှာလည်းအရန်တီထွင်ခဲ့တယ်လေ။သူတို့တွေအဲ့ဒါနေနဲ့ဟိုတကယ်ကူညီတဲ့ဘက်မှာလည်းအများကြီးအသုံးဝင်ကြပါတယ်။ဟဲ့ဆိုတော့တစ်ဖက်ကပြန်ကြည့်လို့ရှိရင်ကဘာကြီးကိုတဘာပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေကြောင့်ဆိုးဝါးလာနေတဲ့ကဘာကြီးကိုတက်နိုင်သလောက်ပြန်ထိန်းသိမ်းမှုလုပ်တယ်ဆိုရတဲ့တစ်ဖက်မှာတော့ဒါကဘာငြိမ်းချမ်းမှုဆောင်ရွက်တာလည်းဖြစ်တယ်လို့ပြောလို့ရမယ်ထင်ပါတယ်ဆိုတော့ဒီအခုလိုမျိုးပေါ့နော်ဒါသာသနာကိုပြန်ပွားအောင်လုပ်တဲ့ချိန်ထဲမှာလည်းကိုကြီးစောင့်ရှောက်ရေးလုပ်နေတဲ့အဖွဲ့အစည်းမျိုးတွေများများရှိဖို့ပါရောဘယ်လောက်ထိအရေးကြီးတယ်လို့ထင်လဲရှင့်အဲ့ဒီကတော့အရန်ရေးကြည့်ကြတာပေါ့ဆိုတော့လူတိုင်းကနေပြီးတော့ first side ကကိုကိုကို responsible ရှိရတယ်เนาะပြီးဒုတိယကြတော့လေအဲ့လိုအဖွဲ့အစည်းနဲ့ရှိမှပဲတိုးတက်တာပေါ့လေเนาะအားလုံးကကို individual လုပ်ကြရင်ねဟိုဘယ်လိုပြောမလဲဟိုအဖွဲ့အစည်းနဲ့ဆိုတော့အားကပုံများလာပေါ့အားပုံများတဲ့ခါကျရင်ねလူတွေကိုပို့ပြီးတော့လေကူညီပေးလို့ရနိုင်ねအဲ့ပြီးရင်ねဒီ non profit တစ်ခုတည်းနဲ့လည်းလုပ်လို့မရအောင်ဆိုအများတိုင်းအဲ့လာကြောင့် partnership ဆိုတာအများတိုင်းအရေးကြီးရယ်လေအဲ့ဗုဒ္ဓဘာသာဟိုမှာအခုဆိုရင်ဗုဒ္ဓဘာသာရဲ့ရက်ကပါပြီးခဲ့ပြီလေအဲ့ချိန်မှာကြရင်ねတခြားဗုဒ္ဓဘာသာနေနဲ့အားလုံးစုပြီးတော့လေအများတိုင်းတယောက်တယောက်နားလည်မှုကလည်းရှိကြတယ်ပြီးအဲ့ဒီမှာဗုဒ္ဓဘာသာရက်တယ်မဟုတ်နောက်အဲ့လို interfaith ရက်တယ်လို့နောက်တခြား organization နဲ့ရှိတယ်တခြားအသင်းတွေနဲ့လည်းပေါင်းပြီးတော့လေတူတူလုပ်တဲ့ခါကြရင်ねလေအဲ့ဒီနောင်ကြရင်ကိစ္စပြဿနာတွေရှိတဲ့ခါကြရင်ねအများတိုင်းကိုနားလည်မှုတွေရှိနေတဲ့အတွက်ကိုကြီးကလားအများကြီးလွယ်ကူသွားတာပေါ့နော်အခုလိုမျိုးအချိန်မှာပို့ပြီးတော့အရေးကြီးကြတယ်။เนาะအဲ့ဒီ California မှာရှိတဲ့ Monterey Park မှာဆိုရင်လည်းအဲ့ဒီလို hate crime တွေလို့ Asian hate crime တွေဆိုတာလည်းကြားမှုကြတယ်เนาะအဲ့ဒီချိန်ကြရင်လည်းဘာလို့ဆိုတော့တယောက်တယောက်ကနားလည်မှုမရှိကြလို့လေ။ဆိုတော့လည်း Catholic လို့ Christian လို့ Muslim လို့ဘာလို့ရလဲ။အဲ့တယောက်တယောက်နားလည်မှုရှိတဲ့ချိန်ကြရင်တခုခုပြဿနာရှိတဲ့ချိန်ကြရင်တယောက်တယောက်နဲ့ဆက်သွယ်လိုက်တဲ့အခါမှာပို့ပြီးတော့လွယ်ကူသွားကြလာပေါ့။ဟုတ်ကဲ့ပါအခုလိုအချိန်ပေးပြီးတော့ဖြည့်စားပေးတာကျေးဇူးများရှင်ပါတယ်ရှင်